တနေ့နဲ့နေဦးမင်းလားမင်းရဲ့မျက်နှာလေးကမတွေ့ရတော့ရဲ့နောက်မှာမားလည်းမပါစေကုန်မှာအေးအေးပဲနေတယ်လားမင်းရဲ့စကားသံလေးတွေမကြရတော့ရဲ့နောက်မှာရင်ထဲမှာနေပါလိဒီရဲ့ပြည်တည်းတကယ်ချာကြီးအတူရှိဖို့ဒီဘဝခေခက်ခဲလို့နေပါလိအတူရှိခဲ့ခြင်းရွေးစီတကယ်အောင်နေပါပါလိမင်းမရှိရဲ့နေရမင်းရဲ့ဝေးမှာကိုကြည့်ရောက်တွေ့ဘယ်ကိုခီးဆက်လို့တော့မင်းနဲ့ဝေးရင်ရရမာကြီးမာနေကိုရဲ့တွင်တွင်လေလေဝတို့ဝါသာဒီဟောင်းရတဲ့ကြောင့်ဖြစ်လာညာများတဲ့ရှင်သန်လို့သာမိုင်မောင်းလာဘလောက်ပင်ဝေးကွာအိမ်မဲနဲ့သက်ရှင်ခဲ့တာခက်ခဲချစ်တွေနဲ့ကကိုရောမြဘွားရင်းဝေးကွာတနေ့တော့တွေ့ရအောင်မစိတ်ကူးနဲ့ယူရဲကိုကပါဒီနောက်ရှိခြင်းမာကြီးဘုရားမြတ်ဝေးမြာကြီးအတူရှိမဲ့ချိန်တွေစီတကယ်တမ်းတမ်းညော်လင်ပြီးတယောက်တည်းGo, yeah.